အိမ်မှာစတေဟုံးကြပါဆိုတော့ညာလေအခုမဖြစ်မနေအခုထွက်ရတော့လမ်းပေါ်မှာကြည့်တဲ့ခါမှာဟာမဖြစ်မနေတော်တော်များတာပဲအိမ်ပြန်တော့လက်တန်းစီရရေတန်းချိုးရတယ်မဟုတ်တော့လကလကခွာစေးခိုင်းတယ်လေမိမအိမ်မှာနေနေကြောတွေလည်းပူလာပြီလက်ရလို့လို့ Facebook ကလည်းကြည့်စရာမရှိတော့ဘူးအဲ့တော့မင်းကခွင့်ပြုလဲထွက်တယ်ခွင့်ပြုလဲထွက်တယ်အဲ့လိုပေါ့အခုတော့ဇုတ်ဘောဒီယောဂဘုတ်နဲ့ပတ်သက်လို့ထိတွေ့ကူးဆက်တဲ့ပုံစံတွေရတဲ့ကိုတို့ကသဘောပေါက်နေပြီလေနားလည်နေကြပြီတောင်းတော့၆ပေကွာအဲ့ဒါညမှာဟိုလေးဆိုမဲ့မတ်တာမဲ့တရားကာဘာကာမဲ့ဟိုကာကိုရမယ်နီးရေပေါ့ရှိတော့ညာလဲအိမ်မှာရှိတဲ့ဇနီးတထားပေါ့အေးမိသားစုကလည်းမထွက်စေချင်ဘူးပေါ့ဘာဖြစ်ဖြစ်ကိုထွက်လို့ကူးလိုက်ရင်အိမ်ကူးမှာအိမ်လုံးကူးမှာဟိုသို့တော့အခုတို့တွေ့တဲ့ပိုင်းအဲ့လိုမဟုတ်တော့အခုအိမ်မနေတယ်ကွာမထွက်ဘူးကို15ရက်နေ15ရက်ကြော်သွားပြီခုဆိုရင်စမထွက်တာအဲ့တော့အိမ်မနေလဲတချို့အခုလက်ရှိရိုးတချို့ယောဂတွေပေါ့နော်တချို့ကုစက်တဲ့ post တွေအိမ်မနေဘယ်မှမသွားမလာကူးတွေတွေ့လာတယ်ဆိုဩဘာတွေ့ရတော့အိမ်မနေတော့ညာလဲကိုဘလောက်กว่าကတော့ညာလဲအဲ့ရဘုံလား၄ရက်နေကူးနေတာလားအဲ့တော့အိမ်မနေလဲကူးမဲ့အတူတူတော့တစ်ဖက်တစ်လမ်းနေတော့အချိုးပြူပြီးတော့ကူးတာကျင်းရတယ်ကြီးလေးကအဲ့တော့အိမ်ကမိမကြီးသဘောတူတူမတူတူလုံးမဲ့ကွာဆိုဆုံးပြတ်ခြင်းနဲ့အဲလုတ်လိုက်တဲ့သဘောပဲအဲဘာဖြစ်ကိုဟိုအခုဘာဖြစ်လဲဆိုတော့အိမ်မနေနဲ့ကြောတွေလည်းပူလာပြီလက်ရလို့လို့ Facebook ကလည်းကြည့်စရာမရှိတော့ဘူးအားနေ Facebook ပေါ့ဘိုးတို့လုံးလဲပြီးရှိရလေးစားဆိုနည်းနည်းလေးညင်းငွေလာအဲညင်းငွေတိုင်းသူအချိုးရှိအောင်ဘာဖြစ်ကိုယ့်ရဲ့စိတ်ခွန်အားလေးနဲ့ကင်မတတ်နိုင်ဘူးကူးရင်လည်းကူးပါစေရောနော်နောက်ဆုံးဒီယောဂါကြောင့်နော်တင်းလည်းသေးပါစေရောလုံးနေတည်သွားတာကောင်းတယ်အဲ့တော့လုံးမယ်အခုညီမယ်ဆိုတော့ထားလို့ရတာပဲမှာတော့အိမ်ပြန်တော့လက်တန်းစီရရေတန်းချိုးရတယ်မဟုတ်တော့လကလကခွာစေးခိုင်းတယ်လေမိမအဲ့တော့သူ့ရဘူကြောက်တာပေါ့မထွက်စေချင်ဘူးအဲ့တော့ရှင်းပြတယ်မိမရဲ့အကဲဘာဖြစ်ဖြစ်ဒါနံပါတ်1ရန်ကုန်လူစုံအသင်းတို့အသင်းသားတွေတို့ရန်ကုန်တိုက်ပွဲမှုတို့အတွက်တို့မှာတက်ခံနေအားရတယ်ဝင်ပြီးတော့အားလုံးနီးတူဝင်တက်ခိုက်ပြဖို့လေအဲ့ဒါကြီးလိုအပ်တယ်အဲ့ဒါကိုဆုံးဖြတ်ပြီးလုပ်တဲ့အတွက်ဘာဖြစ်ဖြစ်တို့ချိန်တတ်တယ်လုံးဝမဲ့အလုပ်လုံးဝမဲ့အလုပ်ဖြစ်နေလို့ဟိုတောင်းတော့မလုပ်လည်းဖြစ်ရင်တော့လုံးဆရာမလုပ်ဘောနော်သို့တော့ကိုအသင်းဆိုတဲ့ပုံမှာကိုဟာလားဒီအသင်းပုံမှာဝိုင်းဝန်းတဲ့ကိုအသင်းသားတွေအတွက်တတ်နိုင်တဲ့ဘက်ကတို့လုပ်ပေးမှရမယ်အချိန်ကာလရဲ့မို့လို့လုပ်ပေးရတာအဲ့တော့တို့လုပ်ပေးသင့်တယ်အဲ့ဒါလေးကိုနားလဲပါအဲ့တော့မင်းကခွင့်ပြုလဲထွက်တယ်ခွင့်ပြုလဲထွက်တယ်အဲအဲ့လိုပေါ့အဲ့အခုတော့ဇုတ်အဲ့အဲ့လိုကိုပြောလို့ရတာဥပါတော့မတိုက်ဘူးမဟုတ်မကျင်းနဲ့လည်းမတိုက်နိုင်ဘူးအဲ့တော့ငါမြန်ကုတ်ကလေးမင်းတို့လည်းရော့ခံပေါ့ကွာမဟုတ်လားအဲ့တော့ရင်းရတဲ့ရင်းနီးရတော်ကြီးတယ်အဲ့ခုဘရိုက်တာလိုရတဲ့ရင်းနီးရတော်ကြီးတယ်အခုလုံးနေတငယ်ချင်းပေးလားညီလေးအောင်တော်ဒါသူမလုံးဟာတို့တော့လူမှုကူညီကြတဲ့ရေးပေါ်သူကတော့အဲ့သူတော့ပို့ပြီးတော့အရာရောက်တယ်ပို့ပြီးတော့အခုတော့ကျွန်တော်နည်းနည်းလေးဟိုပေါ့အဲ့သူတို့ရှိကိုမရအောင်တို့ကတားပေးတာသူတို့ကားကြီးပေါ်ပါမတော်အောင်တို့ကတောက်ခံတယ်တို့ကဖြည့်ပေးတာတဲ့လောင်သာဒီလေးအဟာရဓာတ်လေးဖြည့်ပေးတာကိုတော့အတူရောဘူးလို့လေးစားရကောင်းတာပေါ့ပရိုက်တာလုံနေလူရပို့ဘူးလို့လေးစားရကောင်းပါလေတားပြီမရပြီမိသားစုပြီဟလာတကယ်ကိုစိတ်ရောကိုအပင်မမနေရောညာရောသူတို့ခင်ဗျလုံနေကြတာကြီးကိုကိုလည်းမလုံနိုင်ဘူးလေအဲ့တည်းဒီကလေးတွေလုံပေးကြတယ်ကိုလူရှင်တော်မှလုံပေးတယ်ပရိုက်တာနဲ့ပတ်သက်လုံတဲ့လူအားလုံးကိုတော့လေးစားတယ်ချီချူတယ်လူရှင်တော်ကိုစားလူရှင်တော်ပြည့်ရဂုံယူလေကိုတို့ကအခုဒါကိုတို့ဆိုရင်ဒါကိုဗစ်ကာလ9လကျော်သွားပြီနော်ကိုဗစ်ကာလကြီး9လကျော်တယ်သူလည်းနားလည်းမလဲအေးဝနေတော့ပါပြီထူပြီးတော့အကြံပြုစရာလည်းမရှိပါဘူးအဲ့တော့အကောင်းဆုံးကတော့မထွက်နိုင်ရင်မထွက်ကြတာအကောင်းဆုံးပါပဲမထွက်နိုင်တဲ့လူကိုပြောတာနော်ထွက်မှဖြစ်မဲ့လူတော့ထွက်နေကြရမှာပဲလေသို့တော့တို့နိုင်ငံတော်ထုတ်ပြန်တဲ့မဖြစ်မနေမဖြစ်မနေထွက်ရမယ့်လူမှလွဲ၍အိမ်မှာစတေဟုံးကြပါဆိုတော့ညာလေအခုမဖြစ်မနေအခုတို့ထွက်ရတော့လမ်းပေါ်မှာကြည့်တဲ့အခါမှာဟာမဖြစ်မနေတော်တော်များတာပဲရက်ကောင်မှလည်းမဖြစ်မနေထွက်ပြီးတော့ဘလုံးကနဲ့လူတွေတွေ့ရတယ်ချင်းကန်နေမဖြစ်မနေလားတော့မသိဘူးစိုက်ကားဆရာကြီးလည်းဆွေးမြေတက်စီလေးသွားမြေတချို့ဟိုခုနပြောလို့မဖြစ်မနေတော်တော်များနေတယ်အဲ့တော့ဖြစ်အောင်လုပ်အောင်မယ်ဆိုတဲ့အမိန့်မျိုးလေးတော့စီကံမျိုးလေးတော့ထုတ်တင်ပြီလို့ယူဆပါတယ်ကိုတို့ကတော့အားလုံးဒီလေအသက်အပေါ်မပါကြပါဘူးအကုန်လုံးဒီတနေ့လုံးမှာတနေ့စားစားမှဒီခန္ဓာကိုယ်ကြီးကတောင်းတင်းမှဖြစ်တဲ့အတွက်စားဖို့အတွက်လုံးလုံးကြရမှာအလုံးမလုံးနဲ့ဆိုတဲ့အပေါ်မှာခုနိုင်ငံတော်ဘောင်မူးတွေသူတန်းတဲ့နေပါကဒိန်းတော်1000ရန်ကုန်အတွက်ပေါ့နော်အဲ့ကိုစားသောက်ကုန်လေးရှင်းတော့ကောက်သွားပြီကိုတို့ဟိုလွန်ခဲ့တဲ့အချိန်နေတော့မပါခဲ့ဘူးဒီနေ့ကတော့အခုဒီချိန်တော့ပါပြီနဲ့တူးတယ်ရှင်းကောက်သွားပြီအဲ့တော့
အကျန်တော့မပေးရတော့ပါဘူးကို့အသေးလေးနဲ့ဒါကို့သားအကောင်းဆုံးနာအဲကို့အသေးလေးကိုမွေးကြပါလို့ဒါလေးပဲကျွန်တော်အနေနဲ့မြစ်တာခံကြပါတယ်ကျေးဇူးတင်ပါတယ်ဗျာဟုတ်ကဲ့